ကျွန်တော်ဒီလက်တက်ပေါ့နော်ဒီကီးဘုတ်လေးဝယ်မယ်ဆိုရင်ကျွန်တော်တို့3သိန်းဝင်းကျင်ပေးရတယ်။ဒါပြီးတော့ကျွန်တော်တို့ဒီဒက်မြင့်ပြီးတော့ကျွန်တော် AirPods Pro 2ဝယ်မယ်ပေါ့နော်။အဲဆိုကျွန်တော်တို့8သိန်းဝင်းကျင်ပေးရတယ်။အဲမှမဟုတ်ရောနောက်ဆုံးဒီ iPhone 40 Pro ဝယ်မယ်ဆိုရင်တော့ကျွန်တော်တို့သိန်း40ဝင်းကျင်ပေးရမယ်နော်။ကိုကဒီလိုပစ္စည်းတွေဝယ်နိုင်ပြီးတော့ဒီပစ္စည်းတွေကိုကျွန်တော်တို့တေးချာချာထိမ့်သိမ့်ဖို့ကျွန်တော်တို့တေးချာချာအဲ့လိုညစ်ပတ်တာတွေကိုရှင်းဖို့တော့ကျွန်တော်တို့အခုလိုပစ္စည်းတွေတခုတော့ရှိသေးတယ်ပေါ့နော်။အဲဒီတော့ဈေးကြီးတဲ့ပစ္စည်းတွေကိုထိမ့်သိမ့်ဖို့အမိုက်တွေပါလေဒီညစ်ပတ်တာတွေရှင်းဖို့တော့ဒီပစ္စည်းလေးကကျွန်တော်တို့1000ကျော်ပဲပေးရတယ်။ဒီကောင်လေးကဘာလို့လို့ရလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်။ဒါလေးဖြုတ်လိုက်အိမ်မှာပစ္စည်းတုံးခုတွေ့နေမှာပေါ့နော်။ကျွန်တော်တို့ဒီကီးဘုတ်ကကီးဖြုတ်တဲ့ဟာလေးရဲ့ဒီမှန်ကြည့်ဈေးလိုဟာလေးရဲ့နောက်ခါကျတော့ကျွန်တော်တို့ဒီ brush နှစ်ဖက်ပါတဲ့ဟာလေးပေါ့နော်။အဲ့တော့ကျွန်တော်ဒီဟာလေးနဲ့ကျွန်တော်ဒီမှာကို့ကီးဘုတ်မှာရှိတဲ့ကီးလေးကိုကျွန်တော်တို့ဖြုတ်လိုက်မယ်။ဒါကိုဖြုတ်ပြီးသွားရင်ကျွန်တော်တို့ဒီမှာဒီဘက်ပေါ့နော် brush အကြီးတစ်ခုပါတယ်။အဲ့ brush အကြီးကိုကျွန်တော်ထုတ်ပြီးတော့ဒီဘက်ကကို့ရဲ့ကီးဘုတ်ကိုခုလိုမျိုးတန်ရှင်းလေးလုပ်လိုက်ရတယ်။ပြီးတော့ဒီကောင်လေးကတော့ကျွန်တော်တို့ဒီမှာ AirPods တွေပဲကိုယ်ဝယ်ထားရပါတော့။အဲ့တော့အဲ့ AirPods ကဟိုတန်ရှင်းလေးလုပ်မယ်ဆိုရင်ကျွန်တော်ဒီကဒါလေးကိုဖြုတ်ဖြုတ်ပြီးဒီအတွင်းပိုင်းလေးကိုကျွန်တော်ဒီမှာပါတဲ့ brush အသေးတစ်ခုပါတယ်။ဒီ brush အသေးနဲ့ဒီထိပ်လေးကိုတန်ရှင်းလေးလုပ်လိုက်ရတယ်။ဒီမှာလည်း brush နောက်တစ်ခုပါတယ်။အဲ့အလေးနဲ့ဒီမှာတန်ရှင်းလေးလုပ်တိုင်းလုပ်လိုက်ရတယ်။နောက်ကကျဒီ AirPods ရဲ့ဒီ case ရဲ့အတွင်းပိုင်းပေါ့နော်။အတွင်းပိုင်းအတွက်လည်းသူကဒီမှာ brush တစ်ခုပါသေးတယ်။ဒီ brush နဲ့ဒီအတွင်းပိုင်းလေးကိုကျွန်တော်ဒီမှာတန်ရှင်းရင်ဟုတ်လေပေါ့နော်နောက်ခုကျွန်တော်နောက်ခုကကြာဖုန်းတက်ပေါ့နော်ကျွန်တော်ဒီမှာဒီဒီဆေးလေးနေပေါ့နော်ဒီကိုယ့်ရဲ့ဖုန်း screen တွေပါယူကျွန်တော်တွေ့ရဲ့အဝတ်နဲ့မပုတ်မဲနဲ့ဒီလိုမျိုးဆေးလေးတို့ပြီးတော့ဒီဘူးရဲ့အနောက်မျက်နှာပြင်မှာအဲ့မှန်ကြီးအော်တုတ်တဲ့ brush လိုမျိုးပါပေါ့နော်ဒါလေးနဲ့တုတ်ပြီးတော့တန်ရှင်းလုပ်လိုက်ရတယ်ဒီ PC လေးကကျွန်တော်တို့1000ကျော်ပဲပေးရတယ်အဲ့အများကြီးကြိုက်တဲ့ PC တန်ရှင်းလုပ်လိုက်ရတယ်ကျွန်တော် iPhone မှာဝယ်လို့ရပါတယ်